အားလုံးပဲမင်္ဂလာပါကျွန်တော်ခုတင်ဆက်ပေးသွားမယ့်တရားတော်လေးရဲ့နာမည်ကတော့ကာမတဏစွန့်လွတ်ပါဆိုတဲ့တရားတော်လေးပဲဖြစ်ပါတယ်ကာမအာယုန်ကိုစွန့်လွတ်ပါမြတ်စွာဘုရားကိုယ်တိုင်ဟောကြားခဲ့ပြီးမြတ်စွာဘုရားကိုယ်တိုင်ပြန်ပြီးနာယူခဲ့တဲ့နာယူခဲ့တဲ့သုတ်တန်16ခုကနေပြီးတော့မနေ့ကကာမသုတ်တန်ကိုဟောတာဖြစ်တယ်ဒီကနေ့ဂုဟထကလို့နာမည်ပေးထားတယ်ဂုဟဆိုတာပမာလို့တော့လှိုင်ကူလို့အဓိပ္ပာယ်ရတယ်အထကဆိုတာတရားပုတ်ပေါင်း8ခုပေါင်းထားတယ်ဂါထာ8ပုတ်ပေါင်းထားလို့အထကအုပ်စုရဲ့နာမည်ကအထကဝကလို့နာမည်ပေးထားတယ်တသုတ်မှာဂါထာပုတ်ပေါင်း8ခုစီရှိလို့16သုတ်တည်းကအခုဒုတိယမြောက်သုတ်ကိုဂုဟထကဂုဟဆိုတဲ့စကလုံးကအစပြုတဲ့ဂါထာ8ပုဒ်ပါဝင်တဲ့တရားလို့ဆိုလို့တယ်အဲ့ဒီတရားကိုမှတ်လို့လည်းအောင်လို့ကာမအာယုန်ကိုစွန့်လွတ်ပါမနေ့ကလည်းကာမအာယုန်နဲ့ပတ်သက်ပြီးတော့ဟောတာဖြစ်တယ်ကာမအာယုန်ကိုစွန့်လွတ်ပါလို့ဆိုတာကာမအာယုန်ဆိုတာထပ်ရှင်းပြရမယ်ဆိုရင်မျက်စိကမြင်ပြီးလိုချင်စရာကောင်းတဲ့အဆင်းအာယုန်နားထောင်ပြီးနှစ်သက်စရာကောင်းတဲ့အသံအာယုန်နှာခေါင်းကလမ်းရှူရတဲ့နှစ်သက်စရာကောင်းတဲ့အနံ့အာယုန်လျှာနဲ့လေရတဲ့ကောင်းမြတ်တဲ့အရာသာအာယုန်နဲ့ခန္ဓာကိုယ်ကထိတွေ့ရတဲ့အထိတွေ့အာယုန်လောကလူတွေဟာအဲ့ဒီအာယုန်တွေပေါ်မှာပဲမမောတွေ့တာပြီးတော့နေကြတာဖြစ်တယ်ရုံးမထွက်နိုင်ကြဘူးရစီကအလှပဝရှာကြည့်တယ်နားကตาရတဲ့အတန်တွေကိုနားထောင်တယ်နှာခေါင်းကမှု့ကြိုက်တဲ့အနံ့တွေလျှာကကြိုက်တဲ့အရာတွေခန္ဓာကိုယ်ကအထီးတွေတွေခြုံလိုက်လို့ရှိရင်ဒီ၅မျိုးကိုကာမဂုဏ်အာယုန်လို့ကာမဂုဏလို့ခေါ်တယ်။ဘာကြောင့်ကာမဂုဏဆိုတာခေါ်ရတာတော့ဆိုလူတွေနှစ်သက်မြတ်နိုးပြီးဒိုးချစ်စရာကောင်းလို့ကာမစိတ်ထဲမှာဆွဲပြီးတော့နှောင်ဖွဲ့ထားတတ်သောကြောင့်ဂုဏအဲ့ဒီစကားနှစ်ရပ်ပေါင်းပြီးကာမဂုဏကာမဂုဏ်လို့ခေါ်တယ်။နော်ကာမဂုဏဆိုတာနှစ်သက်စရာကောင်းပြီးလူရဲ့စိတ်ကိုအာယုန်ထဲမှာအာယုန်နဲ့ကွဲမတောင်အောင်ဆွဲဆောင်နှောင်ဖွဲ့ထားလို့ဂုဏလို့သုံးတာဖြစ်တယ်။ဂုဏ်ရှိလို့ကာမဂုဏ်လို့ခေါ်တာလည်းမဟုတ်ဘူး။တချို့အဓိပ္ပာယ်ဖွင့်တယ်လို့ကာမဂုဏ်ဆိုတာကာမဂုဏ်တယ်မကာလို့ရှိရင်မကုံမှုဆိုတဲ့အဓိပ္ပာယ်လည်းမဟုတ်ဘူး။ကာမဆိုတာလူချင်းစရာအာယုန်ဂုဏဆိုတာစိတ်ထဲမှာဆွဲပြီးစိတ်ကိုနှောင်ဖွဲ့ထားတတ်တယ်လို့ဒီလိုအဓိပ္ပာယ်နဲ့မှတ်သားရမှာဖြစ်တယ်။အဲ့တော့ကာမဂုဏ်အာယုန်၅ပါးဆိုတာမြန်မာစကားမှာလည်းပြောလို့ရှိကြတယ်အဲ့ဒီကာမဂုဏ်အာယုန်တွေဟာခြေနဲ့ဆရာတွေရှိသလိုပဲမခြေနဲ့ဆရာတွေလည်းရှိတယ်ခြေနဲ့ချင်းမခြေနဲ့ချင်းနဲ့ရောထွေးနေတဲ့ဒီအာယုန်တွေကနေလွတ်မြောက်ဖို့အတွက်ထွက်ရလမ်းလည်းရှိတယ်ဆိုတာကိုဒီသုတ်တံမှာမြတ်စွာဘုရားဟောထားတာဖြစ်တယ်အဲ့တော့ဒီသုတ်တံဖြစ်ပေါ်လာခြင်းအကြောင်းကတော့တရားနာပရိသတ်တွေကိုဟောတာမဟုတ်ဘဲနဲ့ရှင်ပိဏောလပါရထွားစားနဲ့နှစ်ပါးထဲမှာမြတ်စွာဘုရားရှင်ပိဏောလပါရထွားစားကိုခန္ဓာကိုယ်ကြီးကျောင်းထဲမှာပဲပြောပြတဲ့သုတ်တံလို့ဒီလိုပြောအောင်ဟောပြမဲ့သုတ်တံလို့ဆိုလို့တယ်ပိဋကတ်ထဲဟောတာမဟုတ်ဘူးအဲ့တော့ဒီသုတ်တံဖြစ်ပေါ်လာတဲ့အကြောင်းကတော့မြတ်စွာဘုရားလက်ထက်ကကောသမိပြည်မှာဥဒိဏဘုရင်အုပ်စိုးတယ်ဘုရားလက်ထက်ကအိန္ဒိယနိုင်ငံမှာဧကရိဘုရင်ဆိုတာအိန္ဒိယဗုဒ္ဓဇင်းဆိုတဲ့စာအုပ်ထဲမှာရေးထားတာ၄ခုပဲရှိတယ်ဒါဧကရိဘုရင်အုပ်ချုပ်တာဧကရိဘုရင်ကိုမောနလို့ခေါ်တယ်monarchical system နဲ့အုပ်ချုပ်တဲ့နိုင်ငံ၄နိုင်ငံပဲရှိတယ်တ
ခုအပါတော့ဆိုရင်တာဝတိမြို့ကိုဗဟိုပြုပြီးအုပ်ချုပ်တဲ့ကာတိကောသလနှစ်တိုင်းကိုအုပ်ချုပ်တဲ့ကောသလဘုရင်အင်္ဂါတိုင်းနဲ့မဂရတိုင်းကိုနှစ်တိုင်းအုပ်ချုပ်တဲ့ရာဇဂိုမြို့မှာဗဟိုပြုပြီးတော့ထိနှံရုံဆိုင်တဲ့ဖိမိတာရဘုရင်ဟိုတောင်ပိုင်းကအဝန္တိတိုင်းကိုအုပ်ချုပ်တဲ့သန္နပိသောဒဘုရင်နဲ့ကုဒီဘက်ကတိုင်းတို့ကောသမီပြည်တို့အဲ့ဒီဒေသတွေကိုအုပ်ချုပ်တဲ့ဥဒေနဘုရင်တို့ဘုရင်စနစ်ကိုထင်ရှားတဲ့ဘုရင်စနစ်အတိုင်းအုပ်ချုပ်တဲ့ထင်ရှားတဲ့ဘုရင်ဟာ၄ခုရှိတယ်လို့ရေးထားတာပေါ့တော့တော်တော်မထင်မရှားဘုရင်တွေလည်းရှိသေးတယ်ပေါ့အဲ့တော့သူတို့၄ခုကတော့ထင်ရှားတယ်ဥဒေနမင်းဆိုတာဟာတိကန္ဒစောင်းတီးလိုက်လို့စောင်းနဲ့မန္တန်တက်ကိုတက်တယ်စောင်းတီးပြီးမန္တန်ရွတ်လိုက်လို့ရှင်ဆင်ရိုင်းတွေဟာသူစီကိုရောက်ရှိလာကြတယ်တွေ့ဘူးကြလိမ့်မယ်အိန္ဒိယကပလွေမှုတ်တဲ့အခါမွေတွေလာတာဆိုတာလေအဲ့ဒါလိုပဲသူကစောင်းတီးလိုက်လို့ရှင်တောဆင်ရိုင်းတွေဟာသူစီရောက်လာကြတယ်ဆင်ရိုင်းတွေကိုခေါ်တဲ့မန္တန်နဲ့စောင်းတီးခြင်းအတက်ကိုသူကကျွမ်းကျင်တယ်ဒါကြောင့်မို့ဆင်ဟာစစ်ပွဲမှာအသုံးချလို့ဆင်မောင်းများစွာဥစီနိုင်လို့ထိုခေတ်ကဥဒေနဘုရင်ဆိုတာထင်ရှားတယ်ပေါ့အဲ့ဒါနဲ့ပတ်သက်ပြီးတော့ဗမာပြည်မှာ39မင်းနဲ့ပါသလားမသိဘူးဥဒိဏတ်ဆိုတာလေဥဒိဏတ်ဆင်စည်းတဲ့ယုံနဲ့ဥဒိဏတ်ဆိုပြီးတော့39မင်းနဲ့မှပါတဲ့ဥဒိဏတ်ဆိုတာဒီဥဒိဏဘုရင်ကိုရည်ညွှန်းတာပါဗမာနဲ့တော့မဆိုင်ဘူးအိန္ဒိယကဟာပဲအဲ့ဒီဥဒိဏဘုရင်ကကောသမီပြည်မှာအုပ်စိုးတယ်ကောသမီပြည်ကဒီကနေ့ခေတ်မှာလည်းပဲမြို့ဟောင်းနေရာတစ်ခုရှိတယ်ဒီကနေ့အခေါ်နဲ့ဆိုလို့ရှိရင်အလ္လာဟ်ဘတ်လို့ခေါ်တယ်အလ္လာဟ်ဘတ်မြို့တာမှာကောသမီပြည်ရဲ့တရားဌာနပို့ပြီးတော့တေကြတာတော့ဂောတိတာယုံကျောင်းတည်တဲ့နေရာကိုခဏလည်းပဲသူတို့ဂောတိတာရံလို့ခေါ်တယ်သူတို့ဂောစီတာရံဆိုပြီးတော့ဆိုင်းဘုတ်တက်ထားတာရှိခင်းကမြင့်နဲ့ယမုနာမြင့်အဆုံကလေးမှာဒီဂောတိတာယုံကျောင်းဆိုတာရှိတယ်ပေါ့အဲ့တော့သူနဲ့ပတ်သက်ပြီးတော့ပိန္ဒောလပရဒဝဇဆိုတဲ့ယဟန္တာမထေရဒီယဟန္တာမထေရကြီးရဲ့အမည်ကိုကြားဘူးကောင်းကြားဘူးကြလိမ့်မယ်မကြားဘူးလို့ရှိရင်လေစန္ဒကူသပိတ်ကိုကောင်းငင်တက်ယူတဲ့မထေရပဲဒီပုဂ္ဂိုလ်ရာဇဂိုမြို့မှာစန္ဒကူသပိတ်ကိုကောင်းငင်တက်ယူလို့ဗမာပြည်မှာဒီသူ့ရဲ့ပုံသဏ္ဍာန်တဘောနိုင်နေပါလေလှုပ်ထားတာတွေရှိတယ်လေစန္ဒကူသပိတ်ကိုကောင်းငင်တက်ယူတဲ့ပုဂ္ဂိုလ်ယဟန္တာမထေရမြတ်သူကဘယ်နေရာမှာနေတကိုယ်နဲ့ကြွလာပြီးတော့ဥဒိဏဘုရင်ရဲ့အဝတ္တကဆိုတဲ့ခင်းကမြေကမ်းကဥယျာဉ်လေးရလေလေးတစ်ဖြူဖြူနဲ့ရာသီဥတုကအေးတယ်ပေါ့နေ့လေအချိန်မှာနေလိုကောင်းလို့အဲ့ဒီအဝတ္တကဆိုတဲ့ဥယျာဉ်ထဲမှာနေတန်ရအဖြစ်လာပြီးသတင်းသုံးတွေရှိတယ်အတိတ်ဘဝနဲ့လည်းဆက်ဆက်ကောင်းဆက်ဆက်လိုက်မယ်လူဆိုတာကိုနေရတဲ့နေရာမျိုးကိုပြန်ပြီးတော့စိတ်ကမသိတောင်မှအဲ့ဒီလိုနေရာမျိုးတွေးလို့ရှိရင်နေခြင်းနဲ့စိတ်တွေဖြစ်လာတတ်တယ်တော့ဒီပိန္ဒောလပါရဒဝဇမထေရဟာနေတန်ရာဆိုလို့ရှိရင်အဝတ္တကဥယျာဉ်နဲ့ရောက်လာတကိုးနဲ့ကြွလာပြီးတော့အဲ့ဒီဥယျာဉ်နဲ့အရေးကောင်းတဲ့သစ်ပင်အောက်မှာကမ္မထမ်းရှုရင်းကနေပြီနေ့လယ်မှာတမဘဝင်စားပြီးတော့နေလေးရှိတယ်ပေါ့အဲ့လိုနေလေးရှိတဲ့ကတရက်တော့ဥဒိဏဘုရင်ကြီးကလည်းဥယျာဉ်အပျော်ပါထွက်လာတယ်
ရင်တွေကလည်းဟောလီဒေးထွက်တာနဲ့တူပါတယ်တခါတည်းရန်သူတို့နန်းတွင်းမှာမနေပဲနဲ့စစ်တပ်အချမ်းရံအဆောင်ကြတွေနဲ့ဥယျာဉ်နဲ့ထွက်လာတယ်အဲ့ဒီမှာပဲစားစရာတောက်စရာတွေစားတောက်ပြီးတနေ့ကုန်ဥယျာဉ်ထဲမှာလှည့်လည်သွားလာအချိန်ဖြုံးပြီးညနေနေမဝင်ခင်နန်းတော်ကိုပြန်လေးရှိကြတယ်ပေါ့ဒါသူတို့လှုပ်လေလှုပ်ထားရှိတဲ့အနေထားရှင်ပေနောလဘာရတော်သာဥယျာဉ်နဲ့ရောက်နေတဲ့ချိန်မှာဘုရင်ကြီးကလည်းအဲ့ဒီနေ့ဥယျာဉ်ကိုလာတဲ့ရဲနဲ့သွားပြီးတော့စုံစည်းတယ်ဥယျာဉ်ကြီးကကျဲတော့ရှင်ပေနောလဘာရတော်သာတစ်ပင်တစ်ပင်အောက်မှာတပါးတဲ့အေးချမ်းစွာနေတယ်ဘုရင်ကြီးကတော့ตายရတဲ့နေရာဥယျာဉ်ဝဆောက်ထားတဲ့အဆောက်အဦတွေနဲ့သူ့ရဲ့ကိုရံတော်တက်တွေနဲ့မိဖုရားမောင်မမိတ်တန်နေခြံရံနေနဲ့စားလို့တောက်လို့ဥယျာဉ်ထဲမှာလှက်ပတ်ကြည့်တယ်လှက်ပတ်ကြည့်ရင်တစ်ပင်တစ်ပင်အောက်ရောက်တဲ့အခါခိတ္တကနတစ်ပင်အောက်မှာနေရင်သူ့ရဲ့ခြံရံမျိုးသမီးတဲ့မျိုးသမီးတယောက်ရဲ့ရှင်ခွင်ကိုခေါင်းဆိုင်ပြီးတော့အဲ့ဒီတစ်ပင်အောင်မှာသူကအပန်းဖြည့်တယ်ခဏနားလိုက်တာအိပ်ပျော်သွားတယ်ဘုရင်ကြီးအိပ်ပျော်သွားပြီဆိုရင်ဘုရင်ကြီးကိုပြုစုဖို့လိုက်လာကြတဲ့မောင်မမိတ်တန်လို့ခေါ်တဲ့ဘုရင်ရန်ရွေတော်တွေကကဲဘုရင်ကြီးအိပ်ပြီးတို့လျှောက်ကြည့်မယ်ဆိုပြီးတော့လွတ်လပ်တဲ့အနေနဲ့လျှောက်ကြည့်ကြတာဥယျာဉ်နဲ့လျှောက်ကြည့်ရင်းကနေရှင်ပေနောလဘာရတော်သာတစ်ပင်အောင်မှာထိုင်နေတာရဟန်းတစ်ပါးတစ်ပင်အောင်ထိုင်နေတာမြင်တော့အနိနာသွားပြီးတော့ရှ िख ိုးဝတ်ချကြတယ်ရှင်ပေနောလဘာရဆိုတာကသမဘကထပြီးတော့ရောက်လာတဲ့မောင်မမိတ်တန်တွေကိုတရားဟောတယ်သူတို့တရားဟောပေးတယ်အဲ့ဒီချိန်ကြီးမှာဟိုဘုရင်ကြီးကသူ့ရင်ခွင်နဲ့အိတ်နေလို့သူများလို့လွတ်လွတ်လပ်လပ်မသွားလာရတဲ့အမျိုးသမီးကဘုရင်ကြီးနိုးအောင်လုပ်တယ်လှုပ်ပြီးတော့နိုးအောင်လုပ်တော့ဘုရင်ကနိုးသွားတော့ချမ်းရံနေပဲရောက်ကုန်လေဆိုတဲ့အခါရိုးမပြောဘူးဟိုခလန်းလန်းအသက်ပင်အောင်မှာဘုန်းကြီးတစ်ပါးရှေ့မှာတော့ဝိုင်းထိုင်နေကြတယ်ဘယင်နာမနေကြပဲနဲ့သူတို့ကရဟန်းတစ်ပါးကိုသွားပြီးတော့ဝိုင်းဝန်းဖြောပြေးနေကြတယ်လို့ပြောတော့ဘယင်ကစိတ်တူတာပေါ့နော်စိတ်ဆိုးအောင်ပြောတယ်တခါလဲထလိုက်သွားပြီးတော့ဟိုရောက်တဲ့အခါကျတော့မောင်မမိတ်တန်တွေကဝန်းရံပြီးတော့တရားနာနေကြတယ်ရှင်ပေနောလဘာရတော်သာတရားဟောနေတယ်အဲ့ဒီချိန်မှာဒေါသထွက်တော့ရှင်ပေနောလဘာရတော်သာကိုရှင်မခိုးဝဲနဲ့လက်ညှိုးထိုးပြီးတော့ပြောတော့ကိုရောဒီဥယျာဉ်ဘာလို့လာတာတော့ရှင်ပေနောလကလွတ်လပ်ဝိဝေကအတွက်လာတာပါလို့ဝိဝေကဆိုတာတိတ်ဆိတ်ငြိမ်သက်စွာတပါးတည်းနေထိုင်လို့ရိဒီကိုလာတာပါလို့ဆိုဝိဝေကဆိုတာဘာခေါ်တာလို့ဘာပြောတာတော့ကိုရောဝိဝေကဘာလဲလို့မေးတော့ဝိဝေကလိုချင်တယ်ဆိုရင်ဘာလို့ဒီမှာအမျိုးသမီးတွေနဲ့ဝိုင်းပြီးတော့စကားပြောနေတာတော့ကိုရောတပါးတည်းနေချင်တယ်ဆိုရင်တပါးတည်းမနေဘဲနဲ့ဘာဖြစ်လို့အမျိုးသမီးတွေနဲ့ဝိုင်းနေရတယ်လဲလို့ကိုရောဝိဝေကဘယ်လိုဝိဝေကလဲလို့စိတ်ဆိုးမှန်ဆိုးနဲ့ကဲဝိဝေကအကြောင်းကိုပြောမပြနိုင်ဘူးဆိုလို့ရှိရင်ဟိုတစ်ပင်ကခါကျင်တုံးနဲ့ပေါက်မယ်ဆိုပြီးတော့ဘုရင်ကတက်ကိုင်းမှာခါကျင်တုံးကိုသွားချိုးတဲ့အခါကျတော့ခါကျင်နေရထွက်ပြီးတော့သူ့တကူလုံးကိုကိုက်တယ်ပို့ပြီးတော့စိတ်ဆိုးသွားတယ်စိတ်ဆိုးတော့နောက်ထပ်တစ်ထုပ်သွားချိုးသူလုံးနေတာကိုကြည့်ပြီးတော့အမျိုးသမီးတွေကလည်းရင်းနှီးတဲ့အမျိုးသမီးတွေကထပြီးတော့တားမြစ်တယ်
ရှင်ပိနောလဘာရတော်သားလေငါဘောပြစ်မှားရင်တော့သူဒုက္ခရောက်တော့မယ်ဆိုပြီးတဘာဘဝင်စားပြီးဇာဝင်စားပြီးကောင်းကင်နေပြန်ကြွသွားအဲ့တော့သူခါကျင်တုံးနဲ့မပေါက်လိုက်ရတော့ဘူးပျောက်သွားတယ်နောက်တစ်ချီမှလည်းဒီလိုအဲ့ဒီလိုပျောက်သွားတဲ့အခါကျတော့ဘုရင်နဲ့ယဉ်နီးတဲ့အမျိုးသမီးတွေကပြောတယ်ဘုရင်မင်းကြီးဟာအဗ္ဗဓမ္မဆိုးတယ်တခြားဘုရင်တွေဆိုလို့ရှိရင်ခုတော့သူတော်စင်သူတော်များနဲ့တွေ့လို့ရှိရင်ထိုင်ပြီးတော့တရားနာတဲ့အလဘတန်လဘပြောတယ်အခုတော့မဟုတ်ဘူးရဟန်းတော်တွေကိုပြစ်မှားတယ်ဆိုပြီးတော့ဝိုင်းပြီးတော့အပြစ်တင်ကြတာအပြစ်တင်တဲ့အခါမှာနောင်ဒီကိုတော့လာသေးသလားဆိုတော့ဥယျာဉ်မှုကိုမေးတော့ဥယျာဉ်မှုကမကြရောက်တတ်ပါတယ်အေးဒီတစ်ခါလာရင်ငါပြောစားဆိုပြီးတော့မှားထားတယ်အဲ့ဒီခါကျင်တုံးနဲ့ပေါက်မဲ့အချိန်တုန်းကတော့ရှင်ပိနောလဘာရတော်သာကောင်းကင်ပြန်တက်ပြီးကြွသွားတာကြွသွားပြီးသာဝတိပြီးကဏဂုရိတိုက်မြတ်စွာဘုရားသရင်သုံးတယ်လဲလျောင်းနေတဲ့မြတ်စွာဘုရားလည်းအဲ့ဒီအချိန်မှာအပန်းဖြေလဲလျောင်းနေတဲ့အချိန်ရှင်ပိနောလကမြေကြီးတွေကငုတ်ပြီးတော့မြတ်စွာဘုရားသရင်သုံးတဲ့ကဏဂုရိထဲမှာသွားပြီးတော့ပေါ်တယ်မြတ်စွာဘုရားကလျောင်းဆက်ရင်ကနေအနိဒာရောက်လာတဲ့ရှင်ပိနောလဒီအချိန်ကြီးပဲလာတာတော့ပြောတော့ကောသမီပြည်ကလာတဲ့အကြောင်းကောသမီဥဒိဏမင်းကသူ့ဝိဝေကအကြောင်းမေးတဲ့အကြောင်းမြတ်စွာဘုရားကိုရှောက်တာဝိဝေကဆိုတာကာမဂုဏ်အာယုန်တွေကကင်းစိတ်ပြီးတော့လွတ်လွတ်လပ်လပ်နေတာဝိဝေကလို့ခေါ်တယ်ဝိဝေကဆိုတာ၃မျိုးရှိတယ်ပေါ့ကာယဝိဝေကဆိုတာတယောက်တည်းနေတာစိတ်တဝိဝေကဆိုတာကာမဂုဏ်အာယုန်နဲ့စိတ်ကိုခွာပြီးတော့ဆံဝင်စားပြီးတမာရီနဲ့နေတာစိတ်တဝိဝေကနောက်ဥပရိဝိဝေကဆိုတာတော့ခန္ဓာတို့ကိလေသာတို့ကံတရားတွေတို့ကင်းရှင်းတဲ့နိဗ္ဗာန်ကိုဥပရိဝိဝေကလို့ခေါ်တယ်အဲ့ဒီဝိဝေက၃ပါးရှိတဲ့ထဲမှာဝိဝေကဆိုတာဘာလဲလို့မေးတာ ਨੇ ပတ်သက်ပြီးတော့မြတ်စွာဘုရားကဒီလိုကာမဂုဏ်အာယုန်တွေနဲ့နေမျောနေတဲ့ဥဒိဏလူတွေကဘယ်လိုလုပ်ပြီးဝိဝေကကိုနားလဲမှလဲဆိုပြီးတော့ကြည့်ရတာတော့မြတ်စွာဘုရားကလျှောင်းဆက်ရင်ရှင်ပိနောလကိုပြောပြတဲ့ဟောပြတဲ့သုတ်တန်လို့ပဲတို့ထင်ရတယ်လျှောင်းဆက်ရင်ပြောတဲ့အခါမှာကာမဂုဏ်အာယုန်ရဲ့အပြစ်ကိုပြောတာဒါကြောင့်မို့လို့ကာမအာယုန်ကိုစွန့်လွတ်ပါစွန့်လွတ်နိုင်ဖို့ကြိုးစားရမယ်ဆိုတာဒီသုတ်တန်မှာအဲ့ဒါအဓိကထားပြီးတော့ဟောတာအဲ့တော့ဂါထာပုံပေါင်း၈ခုရှိတာတပုတ်ချင်းကနေရှင်းမယ်ဆိုရင်ဒီသုတ်တန်ကအဓိပ္ပာယ်ခက်လက်ခက်တယ်သိသွားရင်တော့ဒီလောက်ကြည့်တော့မခက်ဘူးပေါ့နော်စကလုံးတွေကနည်းနည်းခက်ခဲတဲ့စကလုံးတွေကိုသုံးထားတယ်မြတ်စွာဘုရားဟောတဲ့ပထမဂါထာကတတ္တောဂုဟာယဘဟုနာဘိသံနောအဲ့ဒီမှာတတ္တောဂုဟာယဂုဟာဆိုတဲ့စကားလုံးလေးကိုကြည့်ပြီးတော့ဂုဟတက္ကတုတ်လို့နာမည်ပေးလိုက်တာပေါ့နော်တတ္တောဂုဟာယဘဟုနာဘိသံနောအနေနဲ့ပဲကလည်းခက်တယ်ဂုဟာဆိုတာဒီနေရာမှာဘာကိုရည်ညွှန်းတာတော့ဆိုလို့ရှိရင်ကိုယ်ကာယကိုရည်ညွှန်းတာတဲ့ဂုဟာကိုလှိုင်ကူလို့သုံးနိုင်တယ်တနည်းအားဖြင့်ပြောမယ်ဆိုရင်သားရဲတွင်းလို့လည်းပြောနိုင်တယ်တောထဲမှာရှိတဲ့ခူတွေတွင်းတွေထဲမှာသားရဲတိရစ္ဆာန်တွေအောင်းနေရှိတယ်ထို့တူပဲလူရဲ့ကိုယ်ကာယမှာလောဘဒေါသမောဟစတဲ့ကိလေသာသားရဲတွေခန္ဓာကိုယ်ထဲမှာဖြစ်တာမို့သားရဲတွင်းလို့ဒီလိုတင်စားပြီးခေါ်တာလည်းဖြစ်တယ်ပေါ့ဒါမို့ဂုဟာဆိုတာဒီနေရာမှာသားရဲတွင်သို့မဟုတ်လှိုင်ကူအဲ့ဒီ
လှိုင်ကူဆိုတဲ့အဓိပ္ပာယ်နဲ့မြတ်စွာဘုရားခန္ဓာကိုယ်ရည်ညွှန်းပြီးတော့ဟောတာတဲ့တတ္တောဂုဟာယဂုဟာဆိုတဲ့ကိုယ်ကာယပေါ်မှာတက်မဲ့နေတဲ့လူတယောက်တက်မဲ့နေတဲ့လူတယောက်ဟာဘယ်လိုလုပ်ပြီးဝိဝေကအဓိပ္ပာယ်နားလဲမှာလဲကာမဂုဏ်အာယုန်နဲ့နေတဲ့တယောက်ဟာဘယ်လိုလုပ်ပြီးတော့ဝိဝေကအကြောင်းနားလဲမှာလဲဝိဝေကဆိုတာကာမဂုဏ်အာယုန်တွေကကင်းလွတ်စွာနေတာကိုခေါ်တာကာမဂုဏ်အာယုန်တွေကရှောင်ခွာပြီးတော့တရားဓမ္မနဲ့ကျင့်သုံးနေထိုင်တာကိုဆိုလိုတာကိုအဲ့တော့လူဆိုတာတယောက်တည်းနေရင်ပြင်းတယ်တယောက်တည်းနေရင်လုံးကြီးဖြစ်လာတဲ့အခါကျတော့အဖော်ကိုရှာတယ်ကိုတယောက်တည်းနေရရင်လူဟာကြာကြာမနေနိုင်ဘူးလုံးကြီးဖြစ်လာတယ်ဆိုတာအဲ့ဒါဝိဝေကဆိုတာအဲ့လိုလုံးကြီးဖြစ်စေနိုင်တယ်ပေါ့နော်အဲ့တော့ဒီနေရာမှာတတ္တောဂုဟာယလူရဲ့ကိုယ်ကာယဆိုတဲ့အပေါ်မှာမမောတွေ့တာနေတဲ့ပုဂ္ဂိုလ်တရားလူတွေဆိုတာကိုယ့်ကိုယ်မမောတယ်ကိုယ့်ကိုယ်အလှပြင်းတယ်ကိုယ့်ကိုယ်ရေမိုးချိုးတင့်တယ်အောင်နေကြတယ်အဲ့ဒါကိုယ့်ကိုယ်မမောနေတာလို့ပြောတာခန္ဓာကိုယ်မမောလို့အလှပြင်းကြတာအဲ့ဒါကိုတတ္တောဂုဟာယကိုယ်ကာယ၌မမောနေတဲ့ပုဂ္ဂိုလ်ဘဟုနာဘိသံနောကိုယ်ခန္ဓာကိုယ်ပေါ်မှာမမောတွေ့တာနေုံနဲ့မကဘူးကိလေသာအများနဲ့လည်းပဲလွှမ်းမိုးထားတယ်ကိလေသာအများကလည်းလွှမ်းမိုးထားတယ်တိဋ္ဌံနရောကိလေသာနဲ့ယတ္တိနေတဲ့ပုဂ္ဂိုလ်တော့ပုထုဇဉ်ပုဂ္ဂိုလ်တွေကိုရည်ညွှန်းပြီးတော့ပြောတာတတ္တောဂုဟာယကိုယ်ကာယပေါ်မှာမမောတွေ့တာနေပြီးဘဟုနာဘိသံနောကိလေသာတွေနဲ့လွှမ်းခြုံထားတဲ့ပုဂ္ဂိုလ်တိဋ္ဌံနရောကိလေသာကောင်းကုန်းတွေပေါ်မှာယတ္တိနေတဲ့ပုဂ္ဂိုလ်နောက်မောဟနသမိန်ပခါလောမောဟနဆိုတာတွေးဝေးစေတယ်မိန်မောစေတယ်မိန်မောတယ်ဆိုတာတခြားမသိဘူးဒီထဲမှာပဲအရက်မူးတာလို့မူရစေဝါတောက်ထားတာလို့အနေထားမျိုးကိုမောဟနလို့ခေါ်တယ်လူတယောက်ဟာအသိဉာဏ်တုံးသွားပြီးတော့မိန်မောတွေးဝေးပြီးတော့သွားတယ်မောဟနသမိန်ဆိုတာမောဟနဆိုတာခုနကပြောတယ်ကာမဂုဏ်အာယုံ၅ပါးကိုမောဟနလို့ခေါ်တယ်အဲ့ဒီကာမဂုဏ်အာယုံ၅ပါးပေါ်မှာလင်မောနေတဲ့ပုဂ္ဂိုလ်တယောက်ဟာတဲ့ဒူရီဝိဝေကတရားနဲ့သူကအဝေးကြီးပါတဲ့သူလက်လန်းမမိပါဘူးရသော်ဗျာစကလုံးလေးလုံးကိုသုံးချလိုက်ပြီးတော့ပြောလိုက်တာတတ္တောဂုဟာယကိုယ်ကာယပေါ်မှာတက်မဲ့နေတယ်ဘဟုနာဘိသံနောကိရိတာတွေနဲ့လွှမ်းခြုံထားတယ်တိဋ္ဌံနောကိလေသာတွေနဲ့ယတ္တိနေတယ်မောဟနသမိန်ပကလောကာမဂုဏ်အာယုန်တွေထဲမှာရှင်မှုမေးလျော့နေတယ်အဲ့ဒီလိုပုဂ္ဂိုလ်မျိုးဟာတဲ့ဒူရီဝိဝေကဆိုတဲ့တရားနဲ့အလှမ်းဝေးပါတယ်ဘယ်လိုလုံးမှဝိဝေကမရနိုင်ပါဘူးလို့ဆိုတော့ကာမဟိလောကေနာဟိသုပ္ပဟာလောကမှာလိုချင်စရာအာယုန်တွေကိုလိုချင်တတ်တဲ့တဏှာလိုချင်စရာအာယုန်ကိုလည်းဆွန့်လွတ်ဖို့ခက်တယ်လိုချင်တဲ့တဏှာကိုလည်းပဲဆွန့်လွတ်ဖို့ခက်တယ်မလွတ်နိုင်ဘူးတဲ့ဒါအလွယ်တကူလွတ်နိုင်တဲ့အရာတွေမဟုတ်ဘူးကာမဂုဏ်အာယုန်တွေဆိုတာဆွန့်လွတ်ဖို့ခက်ပါတယ်လို့ရှင်ပိဏောလကိုဟောပြနေတဲ့ကာလဒါကာမဂုဏ်အာယုန်ရဲ့အနေအထားကိုဟောပြီးတော့နောက်ဒုတိယကထာဆက်ပြီးတော့ပြောတယ်အိစ္ဆာနိဒာနာဘဝတန္တဖတ်တာတေပမုံစာနာဟိအညမောက္ခလူတွေရဲ့သဘာဝတရားတွေရဲ့သဘာဝကိုရှင်းပြတာတရားတွေဆိုတာဘယ်အစလာတာတော့
လူချင်းမှုတဏှာကစလာနော်လူဘဝဆိုတာလည်းဘယ်ကစလာလူချင်းမှုတဏှာကစလာလူချင်းနာကြောင့်ဘဝကိုရလာတာဖြစ်တယ်ဒါကြောင့်မို့ဣစ္ဆာနိဒာနာလူချင်းမှုအကြောင်းခံပြီးတော့ရလာတဲ့အရာသို့မဟုတ်ဘဝတာတဖတ်တာဘဝတာတဆိုတာဘဝမှာနှစ်သက်เสียခြေနှက်เสียကောင်းတယ်ဆိုတာဒုက္ခကိုပြောတာဒုက္ခသောမနတလူတွေကဘဝရထားသည့်အတွက်ကြောင့်ပျော်စရာအာယုန်နေနဲ့ပျော်ကြတယ်ချမ်းသာကြတယ်ဝမ်းသာကြတယ်ပျော်ရွှင်နိုင်ကြတယ်ဘဝကိုအကြောင်းပြုပြီးတော့ရလာတဲ့ဒုက္ခသောမနတကိုဘဝတာတလို့ခေါ်တယ်အဲ့ဒါတွေကြောင့်လူတွေကဘဝကိုမစွန့်လွတ်နိုင်ကြဘူးပြောစရာတွေလိုက်ကြည့်မယ်ဆိုအများကြီးပဲပေါ့နော်ပြောစရာတွေရှိတာပဲမရှိတာတော့မဟုတ်ဘူးအဲ့ဒီလိုဘဝတာတဘဝပေါ်မှာတွေ့တာပြီးตายာနေတဲ့တဏှာနဲ့နှောင်ဖွဲ့ခံထားရတဲ့ပုဂ္ဂိုလ်တွေတဲ့ဘဝတာတဖတ်တာနှောင်ဖွဲ့ခြင်းခံထားရတဲ့ပုဂ္ဂိုလ်တွေဟာတေထုပ်ပမုံစာအဲ့လိုအာယုန်တွေကိုတွေ့တာနေတဲ့ပုဂ္ဂိုလ်တယောက်ဟာအာယုန်တွေကိုဆွတ်လွတ်ဖို့ဆိုတာတော်ခဲနေတွေ့တာရတဲ့တဏှာကိုဆွတ်လွတ်ဖို့ဆိုတာလည်းလွန်ခဲနေလွယ်လွယ်နဲ့မရပါဘူးတဲ့နာအိညမောက္ခတခြားသူတယောက်ကတခြားသူတယောက်လွတ်မြောက်သွားအောင်လည်းလုပ်လို့မရပါဘူးကာမဂုဏ်အာယုန်နဲ့နေမောနေတဲ့ပုဂ္ဂိုလ်တယောက်ကအခြားကာမဂုဏ်အာယုန်နဲ့နင်းမြုပ်နေတဲ့လူကိုလွတ်မြောက်အောင်မလုပ်နိုင်ပါဘူးဥပမာပါနဲ့တူလို့ဆိုရင်တောတွေထဲမှာရွှွညွန်စွာရှိတယ်ညွန်အိုင်ကြီးတွေရှိတယ်အပေါ်ယံကမျက်တိသီးရက်တွေပေါက်ပြီးတော့နေတယ်အမှတ်တမဲ့အဲ့ဒီရွှွညွန်အိုင်ကြီးတဲ့ဆင်းလိုက်ရင်လှုပ်လိမြုပ်လိပဲသူကဆင်းနေဆိုလည်းပြန်မတက်နိုင်ဘူးကြားတွေဆိုလည်းပြန်မတက်နိုင်တော့လူလည်းအဲ့ဒီထက်ရောက်သွားရင်လှုပ်လိမြုပ်လိပဲသူကရွှွအိုင်ကြီးတွေအဲ့ဒါလို့အဲ့ဒီလိုရွှွအိုင်ဘွဲအိုင်ကြီးတွေကိုကျသွားတဲ့ပုဂ္ဂိုလ်တယောက်ဟာသူများကိုလည်းမကယ်နိုင်ဘူးသူ့ကိုယ်သူလည်းမကယ်နိုင်ဘူးနော်တယောက်နဲ့တယောက်သူကမကယ်နိုင်ဘူးရှည်နေတဲ့လူလိုပဲတယောက်နဲ့တယောက်ဖတ်ရင်နှစ်ယောက်စလုံးမြုပ်သွားတယ်ရှော့အိုင်ထဲမှာလည်းထို့တူပဲနှစ်ယောက်စလုံးမြုပ်သွားတယ်ကာမဂုဏ်အာယုဆိုတာအဲ့ဒီတိုင်းပဲတဲ့ဒုပ္ပမုံစာလွတ်မြောက်ဖို့လည်းခဲရင်နဲ့အခြားသူတယောက်ကအခြားသူတယောက်လွတ်မြောက်အောင်ကူညီဖို့ဆိုတာလည်းမဖြစ်နိုင်ဘူးတဲ့အမှန်တန်ခဲရင်နဲ့ဘာကြောင့်လို့ဆိုတော့ကာမဂုဏ်အာယုကိုတွေ့တာတဲ့ဆိုတော့တခုတည်းမဟုတ်ကြဘူးတဲ့ပစ္စာပုရိဝါပိအပိက္ခမာနာရပြီးတဲ့နောက်လဲတွေ့တာနေတာပဲမရခင်ကလည်းတွေ့တာပဲရှားပြီးသားဆိုတာအတိတ်ကိုတွေ့တာမရသေးဘူးဆိုတာအနာဂတ်ကိုတွေ့တာသူတွေဟာမျှော်မှန်းချက်နဲ့လဲတွေ့တာနေကြတာပဲပြီးခဲ့တာလဲပြန်ပြီးတော့စမြုပ်ခံပြီးတော့တွေ့တာနေကြပြန်တယ်ပြီးတဲ့ပါပြီးပြီးသားမှုဆုံးလွတ်လိုက်တာမဟုတ်ဘူးပြီးပြီးသားအတွက်လည်းပြန်တွေးပြီးတော့တွေ့တာနေတာပဲလာလတန်ကိုလည်းတွေ့တာတယ်ဣမေသကာမေပုရိမေဝဇပ္ပံလက်ရှိရရှိဆုပ်ကင်ထားတဲ့လက်ရှိရရှိထားတဲ့အနေအထားမှာရနေတဲ့ကာမဂုဏ်အာယုန်တွေရောရခင်ကရခဲ့ဘူးတဲ့အတိတ်ကကာမဂုဏ်အာယုန်တွေရောနောင်ရလက်တန်လို့မျှော်မှန်းထားတဲ့ကာမဂုဏ်အာယုန်တွေကိုရောအဲ့ဒါတွေကိုတထန်တတာနေတာဖြစ်သောကြောင့်တဲ့ကာမဂုဏ်အာယုန်တွေကလွတ်ဖို့ဆိုခက်တယ်ခြားသူတယောက်တွေ့တာနေတာကိုခြားသူတယောက်ကလွတ်မြောက်အောင်လုပ်ပေးဖို့လဲခက်တယ်လို့ကာမဂုဏ်အာယုန်ရဲ့အပြစ်ကိုဒီကထာနဲ့မြတ်စွာဘုရားရှင်းပြတာနော်ဆွတ်လို့ခက်တယ်ဆိုတာကိုယ့်ဘက်ကိုစဉ်းစားကြည့်ရမှာကိုယ့်ကိုစဉ်းစားကြည့်ရမှာကာမဂုဏ်အာယုန်ဆိုတာဆွတ်လို့ဖို့အမှန်တမ်းခဲနေတခုဆွတ်လို့လိုက်ရင်နောက်တစ်ခုတွဲပြန်တာပဲအဲ့လိုဖြစ်နေတွဲနေသမျှတော့ဒုက္ခရောက်မှာပဲသူကနောက်တတိယကထာအနေနဲ့မြတ်စွာဘုရားဆက်ဟောတယ်ကာမေတုဂိတောပတုတာကာမေတုဂိတာပတုတာပမုံလာ
လူတွေရဲ့တဘာဝဟာကာမဂုဏ်အာယုန်တွေပေါ်မှာတမက်တမောရှိတယ်တမက်တမောဖြစ်ပြီးတော့နေကြတယ်အဲ့ဒါကိုကာမေတုခိဋ္ဌာကာမဂုဏ်အာယုန်တွေပေါ်မှာတမက်တမောရှိပြီးတော့နေကြတဲ့တရားတွေတဲ့မမောပြီးတော့နေကြတဲ့တရားတွေအဲ့ဒီမမောနေတဲ့ပုဂ္ဂိုလ်တွေဟာဘာလို့ကြတော့ဆိုလို့ရှိရင်ရှားပြီးသားကာမဂုဏ်အာယုန်တွေမှာမမောသလိုတစ်ဖက်ကလည်းပတုတာမရသေးတဲ့ကာမဂုဏ်တွေရဖို့အတွက်ရှားနေကြပြန်တယ်ရှားပြီးသားလည်းသိမ့်ပိုက်ထားတယ်မမောနေတယ်နောက်ထပ်အသစ်လည်းထပ်ရှားနေတယ်ဘဝမှာအဲ့ဒီတိုင်းပါပဲเนาะလူတွေဟာအသစ်နဲ့ရှားလို့ပြီးတာမှမဟုတ်တာရှားလို့မပြီးဘူးအဲ့ဒီလိုလူတွေရဲ့သဘာဝကိုမြတ်စွာဘုရားကာမေတုခိဋ္ဌာအဲ့တော့ကိုယ့်ကိုစဉ်းစားကြည့်ကာမေတုခိဋ္ဌာဆိုတာခြုံပြီးတော့ကြည့်လိုက်မယ်ဆိုရင်မျက်စိကမြင်တဲ့လှပတဲ့အဆင်းအာယုံနားကြားတဲ့ချိုးသားတဲ့အသံအာယုံအဲ့ဒီအပြင်ဘာထင်ရှားတော့ဆိုရတ္တအာယုံမှာထင်ရှားတယ်လူတွေဟာတစ်ခါစားပြီးနောက်တစ်ခါစားကြတယ်အသက်ရှည်ဖို့စားတာမဟုတ်ဘူးကြိုက်လို့လိုက်ရှာစားနေတာနိုင်ငံညာကမှားစားတယ်နိုင်ငံညာချက်တွေအမျိုးစုံရှာပြီးတော့စားကြတယ်အစားအစာနဲ့ပတ်သက်ပြီးတော့ဘယ်ဆိုင်ကကောင်းတယ်အဲ့တော့ရိုးရိုးအစာနဲ့အားမရတဲ့အခါကျတော့ဘီယာပါတောက်လာဒါလည်းကာမဂုဏ်အာယုံပဲအဲ့ဒါလို့အာယုန်ဒီမှာမလွတ်နိုင်တော့လူတွေဆွဲလန်းပြီးတော့လာတယ်ဆွဲလန်းလာလို့ရဖို့ရအတွက်လည်းကြိုးစားလာကြတယ်အဲ့ဒါကိုကာမေတုခိဋ္ဌာကာမဂုဏ်အာယုန်တွေကိုမမောတယ်ကာမဂုဏ်အာယုန်မမောလို့မျက်စိကအလှပကိုကြည့်ဖို့ဆိုတာဘယ်တော့မှမဆုံးနိုင်တဲ့ပစ္စည်းတွေကိုတီထွင်နေကြတယ်အတန်ဆိုတာလဲအတန်ပိုင်းဆိုင်ရာလဲတီထွင်ပြီးတော့နေကြတယ်တခြင်းတွေအသစ် urban တွေထွက်တခြင်းဟောင်းသွားရင်တော့တခြင်းအသစ်နားထောင်အဲ့တော့ဘယ်တခြင်းတော့ဝါသွားပြီလို့နောက်ထပ်မကြားချင်တော့ဘူးလို့မရှိဘူးနောက်ထပ်အသစ်နားထောင်နေတာပဲအဲ့ဒါကြောင့်ရဖို့လဲကြိုးစားနေကြတာပဲအစားအသောက်ဆိုတာလဲပြီးသွားတယ်လို့မရှိဘူးရဖို့ကြိုးစားနေကြတာပဲပမုလှတဲ့ကာမဂုဏ်အာယုန်နဲ့တွေ့ရင်လူတွေဟာစဉ်းစားဉာဏ်ပျောက်ပြီးတော့တွေးဝေမိန်မောပြီးဒီထဲမှာနစ်မျောသွားကြတယ်ကာမဂုဏ်အာယုန်ထဲမှာမျောနေတယ်မျောတယ်ဆိုတာဘာမှဥတတိမရဘူးဒီထဲမှာပျော်နေကြတာဘုန်းကြီးတို့ဂျာမနီရောက်သွားတော့တခါတော့ဂျာမနီရောက်သွားတော့အဲဒီမှာဂျာမနီမှာဥရောပတခွင်ကလာကြတဲ့ပွဲကြီးတစ်ပွဲရှိတယ်သူတို့ခေါ် lab parade လို့ခေါ်တယ်နော် lab parade ချစ်တဲ့ပွဲပေါ့နော်အဲ့တော့ဥရောပလူတွေလာကြတာမြေထားနဲ့လာကြတယ်ကားတွေနဲ့လာကြတယ်လိမ်မြန်တွေနဲ့လာကြတယ်ဘာလို့မျိုးပေါ်မှာပြည့်ညတ်သွားလောက်အောင်အဲ့ဒီပွဲကြီးမှာလာကြတယ်ဘာလို့ကြတာတော့ဆိုကာကြခုံကြပြောကြပါကြစားကြတောက်ကြတယ်အဲ laboratory ဆိုတာအဲဂျာမန်ဘုန်းကြီးတွေကဗမာပြည်ရောက်ဖူးတဲ့ဂျာမန်ဘုန်းကြီးတွေကဆရာတော်ကိုပြအောင်မယ်ဆိုပြီးတော့လာကြည့်ပါအောင်ဆိုပြီးတော့တယ်လီဗီရှင်းဖွင့်ပြတာအဲ့ဒီလူတွေကခုံနေတာတွေကိုသူပြတာအဲ့ဒါကြောင့်ကိုသိတယ်ဘာပွဲတော့ဆို laboratory ချစ်ခင်စွာချစ်တဲ့ပွဲဆိုတဲ့အဓိပ္ပာယ်နဲ့တူအဲ့ဒီပွဲမှာဆိုရင်လူတွေဟာပျော်ဖို့ပါဖို့လာကြတာအကုန်လုံးပျော်ပါလို့ကအားမရနိုင်ကြပါဘူးပမုံလှကာမဂုဏ်အာယုန်ထဲမှာမျောပြီးတော့မမောနိုင်မပန်းနိုင်တောက်လိုက်ပျော်လိုက်စားလိုက်နဲ့အဲ့လိုနေကြတာအဝဋ္ဌာနိယအဲ့ဒီအချိန်မှာဆိုရင်တရားနဲ့ပြပြီးဆုံးမမယ်ဆိုရင်ဘယ်သူမှလက်မခံနော်တချင်းဆိုလို့ပြောနေတဲ့နေရာမှာတော့တရားဟောလို့မရဘူးတရားဟောရင်ဆန့်ကျင်မဲ့ဖြစ်သွားလိမ့်မယ်ဘာလာရှုပ်တာတော့လို့အောက်မေ့လိမ့်မယ်
အဲ့တော့ကာမဂုဏ်အာယုန်နေနဲ့ပြောနေတော့အဝတ္တာနိယနားမထောင်နိုင်ဘူးတရားသာမကြားဘူးမကြားခြင်းဘူးအဲ့ဒီလိုအခြေအနေမျိုးရောက်နေတဲ့ပုဂ္ဂိုလ်တွေဟာဘာတွေများတော့ဘာတွေလုပ်တော့ဆိုရင်တေဝိတမေနိဝိထာသူတို့ဟာကာမဂုဏ်အာယုန်နေတဲ့မှာပျော်ပါနေတဲ့ပုဂ္ဂိုလ်တိုင်းဝိတမေနိဝိထာဝိတမဆိုတာမမျှတတဲ့ကုသိုလ်အကုသိုလ်လုပ်ငန်းတွေထူးဆဲတွေပေါ့လေမှာတော့ကုသိုလ်ကောင်းမှုမဟုတ်ဘဲနဲ့အကုသိုလ်အလုပ်တွေထဲမှာနှမျောနေတယ်အရက်တော့မယ်ပြောမယ်ပါမယ်အချင်းချင်းမတည့်ရန်ဖြစ်ကြမယ်ရိုက်ကြမယ်နှက်ကြမယ်အကုသိုလ်တွေနဲ့အဲ့ဒါဝိတမေနိဝိထာမမြတ်တဲ့အကုသိုလ်လုပ်ငန်းထဲမှာသူတို့ကနှမွန်းနေကြတယ်တဲ့အဲ့ဒီလိုပျော်ပါနေတဲ့ပုဂ္ဂိုလ်တွေဟာနောက်ဆုံးအချိန်ရောက်လို့ဒုက္ခရောက်ပြီဆိုရင်ဘာဖြစ်တော့ဒုက္ခပဏိတာပရိတိဝေယန္တိဒုက္ခနဲ့ကြုံပြီဆိုတဲ့အခါကျတော့မြည်တမ်းကြပြန်တယ်ငိုကြပြန်တယ်ဘယ်လိုငိုတော့ဆိုရင်ဒီဒုက္ခဘယ်လိုဒုက္ခတော့ဆိုရင်သေဖို့ကြုံလာတဲ့အခါသေကံဤဖြစ်လာတဲ့အခါမျိုးကြရင်တော့သူတို့ဟာငိုကြွေးကြတယ်မြည်တမ်းကြတယ်ဘာလို့မြည်တမ်းတယ်ဆိုကိန္တုပဝိတ္တမဣတောစုတာငါဒီဘဝကသေသွားရင်ဘယ်များဖြစ်မှာပါလဲဆိုပြီးတော့သေကံဤမှာဆိုလို့ရှိရင်ဒုက္ခရောက်ပြီဆိုတဲ့အချိန်ကြတော့မှမြည်တမ်းကြတယ်ငိုယိုကြတယ်ဝမ်းနဲ့ပန်းနဲ့ဖြစ်ကုန်ကြပြန်တယ်ပျော်တဲ့အချိန်တုန်းကတော့ပျော်လို့မဆုံးဘူးနော်သေကံဤရောက်တဲ့အခါကျတော့လက်ထဲမှာဘာမှမရှိတော့တဲ့အခါမှာအဲ့ကြရင်တော့ဆိုရင်ဒုက္ခတွေရောက်ပြီးဒုက္ခရောက်ကြတယ်ဒါဟုတ်သေကံဤမှာလူတွေကသေဝံသေနည်းမျိုးမျိုးကြုံရတယ်ဆိုတာသေကံဤပြုစုရတဲ့အဲ့ဒီဂျာမနီကနတ်အမျိုးသမီးတယောက်ရှောက်ဖူးတယ်သူကသေကံဤလူတွေကိုပြုစုရတဲ့ဆေးရုံမှာသူလုပ်တယ်တဲ့လုပ်တဲ့အခါတချို့လူတွေကပြုံပြုံလေးသေသွားတာရှိတယ်တချို့လူတွေကယုံကံပြီးတော့သေသွားတာရှိတယ်တချို့လူတွေကမယုံကံနိုင်မဲ့ပြီးသေသွားတာရှိတယ်အမျိုးစုံတွေ့ရတယ်အဲ့ဒါဘာဖြစ်လို့တော့လို့မေးဘူးတယ်လူတွေရဲ့စိတ်အခြေအနေကကြောက်စရာအယုံနဲ့တွေ့လို့ရှိရင်သူကြောက်လန့်နေတဲ့ပုံစံပေါ်လာတယ်ယုံကံနဲ့ဆိုလာဆွဲခေါ်နေတာလို့စိတ်ထဲထင်ရင်သူကယုံတာပဲတယောက်ယောက်ကလာဆွဲပြီးတော့သူ့ကိုနှိမ့်ဆက်တွန်းချနေတယ်ဆိုရင်ယုံကံပြုံးနေတယ်ဆိုတာတော့သူနှိမ့်သက်စရာအယုံလေးတွေ့နေလို့သူကကောင်းရတုဂတိဘုံရောက်မဲ့ပုဂ္ဂိုလ်ကြတော့ပြုံးပြီးတော့သိသွားတာအဲ့လိုသေကံဤမှာပြုစုရလို့သူကအတွေ့အကြုံတွေကိုပြောတာအဲ့တော့ဗုဒ္ဓရဲ့တရားတော်အရာပြုံးပြီးသေးတဲ့လူကတော့ကောင်းရတုဂတိဘုံကိုအိမ်မက်ထဲမှာသူမြင်ရတယ်လို့နမိတ်တွေ့တဲ့အခါမှာပြုံးတာဖြစ်မယ်ရှုံးကန်နေရတဲ့ပုဂ္ဂိုလ်ကတော့သူ့ကိုအနိုင်ကျင့်ပြီးဆွဲခေါ်နေတာကြောက်စရာအာယုန်တွေတွေ့လို့ဖြစ်လိမ့်မယ်မဲရွယ်ကြောက်လန့်ပြီးတော့သိတဲ့ပုဂ္ဂိုလ်ကတော့သူကြောက်စရာအာယုန်ကြီးတွေတွေ့နေလို့ကြောက်လန့်ပြီးတော့နေတာဖြစ်မယ်အော်ဟစ်နေတဲ့ပုဂ္ဂိုလ်တွေလည်းကြောက်လန့်လို့အော်ဟစ်နေတာပဲဖြစ်မယ်အဲ့တော့သေကံဤကြောက်တဲ့အခါကျတော့လူတွေဟာဒုက္ခပဏိတာပရိထိဝေယန္တိအဲ့ဒီကြတော့မှပျော်သမျှတွေဟာနောက်ဆုံးအချိန်ရောက်လာပြီဆိုလို့ရှိရင်ဒုက္ခရောက်ပြီးတော့ဖယ်သွားရမှာဘယ်ကိုရောက်မှန်းလည်းမသိတော့စိုးရိမ်တော့ကြတွေဖြစ်ပြီးတော့ပြိုကြငိုကြွေးကြတယ်တဲ့ဒါကံကုန်အာယုန်နေနဲ့ပတ်သက်ပြီးတော့လူတွေဟာဒီလိုခြေနေမျိုးကိုရောက်တတ်တယ်ဆိုတော့မြတ်စွာဘုရားဟောတာဒါကံကုန်ရဲ့အပြစ်တွေကံကုန်ထဲမှာနေမယ်ဆိုရင်ဒီလိုဟာမျိုးတွေဒီကနေ့မှာဒုက္ခရောက်ပြီးတော့ကိုမကြည်မနှက်တွေဖြစ်နိုင်တယ်ဒါကြောင့်မို့မြတ်စွာဘုရားနိလန်းပေးတယ်နောက်တစ်ခါထားမှာတတ္တမဟိသိခေထဣတိဝသန္တုမြတ်စွာဘုရားဟောကြားတဲ့တရားဓမ္မမှာလာတဲ့အတိုင်းသီလအကျင့်ကိုကျင့်ပါတဲ့တမာတိအကျင့်ကိုကျင့်ပါ
ပညာအကျင့်ကိုကျင့်ပါမသေးခင်မှာကာမဂုဏ်အာယုန်တွေထဲမှာစိတ်ကိုလွတ်မထားပါနဲ့ဒီသာသနာကလမ်းပြတဲ့အတိုင်းလိုက်နဲ့ကျင့်သုံးပါတဲ့ယံကေစိစေညာဝိတ္တမတိလောကေလောကမှာတရားမျှတမှုမရှိဘူးအကုသိုလ်တရားဖြစ်တယ်ဒုစရိုက်ဖြစ်တယ်တို့သိတာမှန်သမျှအဲ့ဒီဒုစရိုက်အတွက်ဘယ်တော့မှမကောင်းတဲ့အကုသိုလ်ကိုမလုပ်ပါနဲ့နတတ္တဟေတုဝိတ္တမစရိယကိုမကောင်းမှုလို့သိထားရင်မကောင်းမှုအတွက်မကောင်းတဲ့အကုသိုလ်တွေကိုဆက်မလုပ်ပါနဲ့လို့ပြောတာဒါကလိုက်နိုင်ရမယ့်အချက်ကိုပြောတာမကောင်းမှန်းသိရင်ရှောင်လိုက်ပါမကောင်းမှန်းသိရင်ရှောင်လိုက်ပါတဲ့အဲ့ဒါတွေဆက်မလုပ်ပါနဲ့ဘာဖြစ်လို့တော့ဆိုရင်လူရဲ့အသက်ဆိုတာတူတူလေးပါတဲ့အပင်ညှိတံဇီဝိတမဟုထိတာစဉ်းစားဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေကလူရဲ့သက်တမ်းဟာတရားအတွင်းမှာပဲသိဆုံးကြတာများလို့သူ့အသက်ဟာအလွန်တူတယ်ဒါတွေမကဘူးပညာရှိနဲ့ကြည့်မယ်ဆိုလို့ရှိရင်လူအသက်ဟာအသက်တရှူပဲရှိတာနော်တကယ်ကြည့်မယ်ဆိုရင်အသက်ရှူနေတဲ့လေပေါ်မှာမှီပြီးတော့နေရတယ်ခန္ဓာကိုယ်ရဲ့အငွေ့ပေါ်မှာမှီပြီးတော့နေရတယ်လူရဲ့အသက်ဆိုတာအမှန်တမ်းတူတယ်စိတ်တခဏတစ်ခုလေးနဲ့လူဟာအသက်ရှင်နေကြယထာကားတွေကားလမ်းပေါ်မှာကားမောင်းနေလို့ရှိရင်ကားဘိန်းဟာထိတထွာလေးလောက်တင်ပဲလမ်းနဲ့ထိတာကြံတဲ့ဟာမထိဘူးဘယ်ခါဖြစ်ဖြစ်တထွာစာလေးလောက်ပဲထိတယ်အဲ့ဒါလိုပဲလူတွေဟာဘယ်နှစ်ပဲနေအသက်ရှင်တဲ့အချိန်ကတခဏလေးပဲလို့သူပြောတာအဲ့ဒါကြောင့်မို့မိမိလျော့ရော့မနေပဲနဲ့ဒီအမတန်တူတောင်းတဲ့လူဘဝတက်တန်းလေးမှာမကောင်းတာတွေမလုပ်ဖဲနဲ့ရှောင်ကျဉ်ပါလို့ဆက်ပြီးတော့မြတ်စွာဘုရားက၅ခုမြောက်ဂါထာကြတော့လောကမှာခြုံတွေ့နေရတာတွေနဲ့ပတ်သက်ပြီးတော့ထုတ်ဖော်ဟောကြားတယ်ပတ္တမိလောကေပရိဖန္ဒမာနပဇံဣမံတဏဂတံပဝေတုလောကမှာတဲ့ဘဝပေါ်မှာတွေ့တာနေတဲ့ပုဂ္ဂိုလ်တွေဟာအခက်အခဲတွေကြုံလို့တုံလို့ခြောက်ချာငိုကြွေးပြီးရောက်ရခတ်နေတဲ့ပုဂ္ဂိုလ်တွေအများကြီးတွေ့ရတယ်ဟောရောက်ရခတ်နေတဲ့ပုဂ္ဂိုလ်တွေအများကြီးတွေ့ရတယ်တုံလှုပ်နေတဲ့ပုဂ္ဂိုလ်တွေအများကြီးရှိတယ်တုံလှုပ်တယ်ဆိုတာစိတ်ဓာတ်အနေနဲ့မငြိမ်ဘူးဆင်းရဲဒုက္ခတွေနဲ့နေကြရတဲ့ပုဂ္ဂိုလ်တွေတွေ့တမှုတွေများတဲ့ပုဂ္ဂိုလ်ဟာစိတ်ဓာတ်ဟာတုံလုံးချောက်ချပြီးတော့နေတယ်ဟိနာနရာမစ္စုမုခေလပန္တိမကောင်းတဲ့စိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်တွေဟာသိမင်းရဲ့ခံတွင်းဝရောက်တဲ့အခါကျတော့မှညီးတွားအော်ဟစ်ကြတယ်တဲ့အဝိဒတဏတိဘဝပွေသူရလာတဲ့ဘဝတိုင်းမှာဘယ်တော့မှတွေ့တာမှုဆိုတဲ့စိတ်ဟာမကင်းဘူးတဏှာဟာမကင်းဘူးဒါကြောင့်မို့တဏှာကြောင့်တုံ့လှုပ်ပြီးတော့နေကြတယ်ဆိုတာသူ့တဘာဝကိုမြတ်စွာဘုရားရှင်းပြပြီးတော့မမယိတိပတ္တထဖန္ဒမာနိမမယိတာဆိုတာငါဟာလို့သတ်မှတ်တယ်လူတွေပစ္စည်းဆိုလဲငါဟာလို့သတ်မှတ်တယ်လူကိုလည်းသက်ရှိတဲ့ဘာကိုလည်းငါဟာလို့သတ်မှတ်တယ်ဆိုတော့ငါလို့သတ်မှတ်တာဒါငါအမေငါညီငါကိုအဲ့လိုသတ်မှတ်တာပစ္စည်းလည်းငါဟာလို့သတ်မှတ်တယ်အဲ့ဒါတမြတ်တနူငါဟာလို့တွေ့တာနေတဲ့တရားဝါတွေကိုချိပါတဲ့တေကနေကြလို့ရှိရင်ငါဟာဆိုပြီးအာကိုရကြီးလုပ်ပြီးမဲ့စိတ်နှလုံးတုန်လုံးခြောက်ချသွားကြတယ်စွန့်ရတော့မယ်ဆိုတဲ့အချိန်မှာစိတ်နှလုံးတုန်လုံးခြောက်ချနေကြတယ်တဲ့ဥပမာဘာနဲ့တူတော့ဆိုမစ္ဆေဝအပောရကေခိနတော်တေစီဝင်တဲ့ရေလမ်းကြောင်းကြီးကပိတ်ပြီးတော့ရှည်တွေဟာလဲသွားတဲ့အခါမှာငါးတွေဟာဖက်လက်နဲ့နော်
ရှေးကမြုပ်အောင်မငုံနိုင်တဲ့အချိန်မှာငါးတွေဟာတုံလှုပ်ပြီးတော့ဘလက်ဖြစ်နေကြသလိုပဲတတ္တဝါတွေဟာတုံလှုပ်နေတတ်ကြတယ်တဲ့ဣတံမိဒိဋ္ဌဝါအဲ့ဒီအခြေအနေတွေကိုကြည့်ပြီးတော့အမမောစရိယငါဟာဆိုတဲ့တဏှာနဲ့တွေ့တာတဲ့စိတ်ကင်းအောင်ကျင့်ပါတဲ့ဘယ်ဟာပဲဆိုပြီးတော့ငါဟာဆိုပြီးတော့စိတ်ထဲမှာတွေ့မထားပါနဲ့တဲ့အဲ့ဒါကင်းအောင်ကျင့်ပါတဲ့ဘဝေတုအတ္တတိမကုပ္ပမနောဘယ်ဘဝရောက်ရှားထားတဲ့ဘဝတွေပေါ်မှာပြင်းပြင်းထန်ထန်တွေ့တာစိတ်တွေမဖြစ်ပါစေနဲ့တွေ့တာစိတ်ဖြစ်ရင်ဘာဖြစ်လဲတွေ့တာမှုကြီးလေစွန့်လို့ရဖို့ခက်လေတွေ့တာမှုများလေတောကများလေတွေ့တာမှုကြီးလေရှင်တွေကပူလောင်မှုတွေများလေဖြစ်လာမှာဒါကြောင့်မို့မြတ်စွာဘုရားတွေ့တာမှုတွေကိုမပြုပါနဲ့လို့အဲ့ဒါလို့ကာမဂုဏ်အာယုစိတ်တွေများနေတဲ့ပုဂ္ဂိုလ်ရဲ့အဖြစ်တနစ်တွေကိုဟောပြပြီးလွတ်ရလမ်းကြောင်းကိုဒီလမ်းတစ်ခုအနေနဲ့မြတ်စွာဘုရားရှင်ပိဏောလပါရဒတာကိုရှင်းပြတယ်ဒီတရားလည်းအပြည့်စုံဟောလိုက်တာပဲเนาะကာမဂုဏ်အာယုရှင်ဘယ်လိုဒုက္ခတွေရောက်တယ်ဘယ်လိုကျင့်သင့်တယ်ဆိုတော့ပြောပြီးနောက်ဆုံးမှာဘယ်လိုလွတ်အောင်လုပ်ရမယ်ဆိုတာကိုကြည့်တော့ဥဘောတုအန္တေတုဝိနည်းဆန္ဒံဒါလွတ်တဲ့နိလန်းလေးတစ်ခုပြောပြအကျဉ်းချုပ်လိုက်လို့ရှိရင်နားလည်ရမှာအကျဉ်းချုပ်တယ်ဘာလို့ဆိုရင်ဘဝတစ်ခုဟာခြေနှက်เสียအပိုင်းရှိတယ်မခြေနှက်เสียအပိုင်းရှိတယ်ခြေနှက်เสียအပိုင်းကိုအတ္တရလို့ခေါ်တယ်မခြေနှက်เสียအပိုင်းကိုအာရိနဝလို့ခေါ်တယ်ဘယ်ဟာပဲဖြစ်ဖြစ်ခြေနှက်เสียကောင်းတာခြေနှက်เสียမကောင်းတာဆေးတောင်မှပဲယောဂပြောက်စေတဲ့ဆေးတောင်မှပဲ side effect ဆိုတာရှိတယ်နော်ဆိုးကျိုးဆိုတာလာတယ်ဘဝမှာလည်းပဲကောင်းကျိုးဆိုးကျိုးဆိုတာနှစ်ခုရှိတယ်ပေါ့နော်ကောင်းကျိုးကိုအတ္တရလို့ခေါ်တယ်ဆိုးကျိုးကိုအာရိနဝလို့ခေါ်တာပဲအဲ့ဒီမှာဘဝရဲ့ကောင်းကျိုးဘဝရဲ့ကျင့်တတ်เสียဘာလို့ဆိုရင်ဘဝရထားလို့ပြောရတယ်ရွှင်ရတယ်အပေါင်းအသင်းတွေနဲ့နေရတယ်ချမ်းသာဒုက္ခတွေရတယ်ဘဝမှာပြောစရာတွေရှိတယ်အဲ့ဒါတွေကိုခံစားရတယ်ဒါဘဝရဲ့ကျင့်တတ်เสียတကူအဲ့ဘဝရဲ့မကျင့်တတ်เสียဘာလို့ဆိုရင်ဘဝကြီးကမတည်ငြိမ်ဘူးပြောင်းလဲနေတယ်အမြဲတမ်းကိုယ်ကလည်းဘဝမှာရွယ်နဲ့နုပြိုနေခြင်းပဲလို့အိုးလာတယ်အင်အားရှိနေခြင်းပဲလို့အင်အားတွေရောလာတယ်အလှတွေပြက်လာတယ်ဘဝအခြေအနေတွေဆိုးရုပ်လာတယ်ဟောဒါတွေကမဖြစ်ချင်တာတွေဖြစ်တာလေအဲ့ဒါကိုဘဝရဲ့အပြစ်လို့ခေါ်တယ်ဒါပြင်အကောင်းနဲ့အဆိုးကရောနေတဲ့ဒီဘဝကြီးကလွတ်လန်းရောရှိသလားလို့ဆိုလွတ်လန်းရှိတယ်အဲ့ဒီလွတ်လန်းမှာအဲ့ဒီလွတ်လန်းကိုသိဖို့ရအတွက်ဘဝကိုပဲပြန်ပြီးတော့ဆင်ခြင်သုံးသပ်ကြည့်ဘဝပေါ်မှာတွေ့တာနေတဲ့တဏှာကိုဖယ်ရှားလို့ရှိရင်ဒါလွတ်လန်းမယ်အဲ့ဒါကိုဟောမလို့မြတ်စွာဘုရားဥဘောတုအန္တေတုဝိနည်းဆန္ဒံအကြောင်းတရားနဲ့အကျိုးတရားနော်အကြောင်းတရားနဲ့အကျိုးတရားအကြောင်းတရားပေါ်မှာလည်းတွေ့တာမှုမထားနဲ့အကျိုးတရားပေါ်မှာလည်းတွေ့တာမှုမထားနဲ့အဲ့ဒီနှစ်ခုပေါ်မှာတွေ့တာမှုတွေကိုဖယ်လိုက်ဖတ်တံပရိညာယအနာနုဂိတောတဲ့ဖတ်တဆိုတာဘာကိုပြောရတော့ဆိုအာယုံမှာထိတွေ့မှုရှိမှအခုခေတ်တော့ထိတွေ့တာတိုက်ပွဲဖြစ်တယ်ပြောနေကြဘယ်မှာထိတွေ့မှုရှိသွားတယ်ဆိုလူမှလည်းပဲထိတွေ့မှုရှင်တိုက်ပွဲပဲမျက်စိကနေပြီးတော့အဆင်းအာယုံနဲ့ထိတွေ့သွားတယ်အဲ့ဒါထိတွေ့သွားတာနဲ့ဘာဖြစ်တော့ဆိုဖတ်တပစ္စယဝေဒနာပစ္စယတဏှာအဲ့လိုလာတော့တာပဲထိတွေ့မှုကိုအကြောင်းပြုပြီးခံစားမှုတွေပေါ်လာတယ်ခံစားမှုကိုအကြောင်းပြုပြီးတော့ကြိုက်မကြိုက်ဖြစ်လာတယ်အဲ့လိုဆိုလို့တယ်အဲ့တော့အဲ့ဒီအကြောင်းနဲ့အကျိုးနှစ်ခုစလုံးပေါ်မှာမတွေ့တာဖို့ဖ
ဖတ်တာကိုပိုင်းပိုင်းခြားခြားနားလည်ရမယ်ဘယ်လိုနားလည်ရမလဲဆိုဒီထိတွေ့မှုဆိုတာကိုနားလည်ရမယ်ထိတွေ့မှုဆိုတာဟာမျက်စိနဲ့အဆင်အာရုံဆုံတဲ့အခါမှာထိတွေ့မှုဖြစ်တယ်နားနဲ့အသံဆုံတဲ့အခါမှာထိတွေ့မှုဖြစ်တယ်နှာခေါင်းနဲ့အနံ့ဆုံတဲ့အခါလျှာနဲ့အရသာဆုံတဲ့အခါခန္ဓာကိုယ်နဲ့ထိတွေ့ဆုံတဲ့အခါထိတွေ့မှုတွေဖြစ်တယ်အဲ့ဒီထိတွေ့မှုတွေဟာငါမဟုတ်ဘူးတကယ်တော့ဖတ်တာတဘာဝပဲလို့သူ့ကိုသိတာကိုပိုင်းခြားသိတယ်လို့ခေါ်တယ်အဲ့ဒါကိုညာတပရိညာလို့ပြောတာငါသိတာမဟုတ်ဘူးထိတွေ့မှုကဖတ်တာရဲ့သဘောသာဖြစ်တယ်လို့သိရမှာအဲ့ဒီဖတ်တာရဲ့သဘောသာဖြစ်တယ်ဖြစ်ပြီးတော့အဲ့ဒီထိတွေ့မှုလေးဆိုတဲ့ဖတ်တာဟာသာဝရလားလို့စဉ်းစားလိုက်ရင်ဘယ်ဟုတ်မလဲအာရုံနဲ့လားဆုံတဲ့အခါမှာပဲထိတွေ့မှုဖြစ်တာမဆုံရင်လည်းမထိတွေ့မှုမဖြစ်ဘူးဖြစ်ပြီးရင်လည်းသူကပျောက်သွားတယ်အဲ့ဒါကြတော့အဲ့ဒါလို့ဆုံးဖြတ်နိုင်တာကြတော့တိရဏပရိညာလို့ခေါ်တယ်ညာတပရိညာဆိုတာဖတ်တာရဲ့သဘာဝကိုသိတာတိရဏပရိညာဆိုတာဒီဖတ်တာရဲ့မမြဲတဲ့သဘောတွေကိုဆုံးဖြတ်နိုင်စွမ်းရှိတာအသိဉာဏ်ရတာတိရဏပရိညာအဲ့ဒီဖတ်တာပေါ်မှာတွေ့တာကိုပယ်ရှားနိုင်ပြီဆိုရင်တော့ပါဟနာပရိညာလို့ခေါ်တယ်ဟောပါဟနာပရိအဲ့ဒီပရိညာ၃ခုနဲ့ထိတွေ့မှုပေါ်မှာတွေ့တာမှုမဖြစ်အောင်ထိမ့်သိမ့်ပါတဲ့ဒါလွတ်လန်းပဲထိတွေ့မှုတွေနောက်လိုက်ပြီးတော့တွေ့တာနေလို့ရှိရင်တော့ဟိုခုနတဏှာတွေဝင်လာတော့မှာပဲပေါ့နော်အဆိုးတွေဝင်လာတော့မှာအဲ့ဒါကြောင့်မို့မြတ်စွာဘုရားယတ္တဂရဟိတတမကုပ္ပမနောပြောတာကိုမကြိုက်တဲ့အလုပ်မလုပ်ပါနဲ့ကိုယ်တိုင်ကမကြိုက်ဘူးဆိုတဲ့အလုပ်ကိုယ်တိုင်ကကိုယ့်ကိုပြန်ပြစ်တင်တဲ့အလုပ်မျိုးမလုပ်ပါနဲ့လူတွေကနောက်ကြရင်စိတ်ကောင်းဝင်လာတဲ့ကပြောလေငါကိုကမကောင်းတာဆိုဟုတ်လားငါကိုကမကောင်းတာဆိုအဲ့မကောင်းတဲ့အလုပ်လုပ်ပြီးမှသူကဒီလိုပြန်ပြစ်တင်တာဟုတ်ဒါကြောင့်မလို့ကိုယ့်ကိုပြန်ပြစ်တင်တဲ့အလုပ်မျိုးမလုပ်ပါနဲ့လို့ဆိုဘယ်တော့မှအမှားယွင်းမလုပ်နဲ့လို့ပြောတာဒါအဲ့ဒါကိုဆိုလို့လေယံအတ္တဂရဟိတံအကုပ္ပမနောကိုယ့်ကိုပြန်ပြစ်တင်ရမယ့်အလုပ်မျိုးမလုပ်ပါနဲ့ဆိုတာအကုသိုလ်ဒုစရိုက်ကိုပြောတာအကုသိုလ်ဒုစရိုက်လုပ်ပြီးရင်ဆိုးကျိုးတွေရပြီဆိုငါကိုယ်ကဆိုးတာဒါပေမဲ့နောက်နှမရတဲ့လူလည်းရှိတယ်မင်းကောင်းရင်ကျွန်ုပ်မဆိုးပါဆိုတဲ့လူကလည်းရှိသေးတယ်ငါဆိုးတာမဟုတ်ပါဘူးပြမလူတွေကဆိုးတာပါဆိုတဲ့လူမိုက်တွေလည်းရှိသေးတယ်အဲ့လိုလည်းရှိသေးတယ်ကိုယ့်ကိုပြစ်မတင်ဘူးလေကျွန်တော်ကလူဆုံးမဟုတ်ဘူးပတ်ဝန်းကျင်ကဆိုးလို့ဆိုးရတာပါဆိုတဲ့လူလည်းပြောတယ်အဲ့တော့နောက်ဆုံးကလူမှာကိုလို့တဲ့အလုပ်ကိုကိုယ့်ကိုပြန်ပြီးတော့ပြစ်တင်ကြဘယ်လုပ်တုံးဆိုမကောင်းတဲ့အလုပ်ပဲအဲ့ဒီမကောင်းတဲ့ကိုယ်တိုင်ကကဲ့ရဲ့ရမယ်အလုပ်မျိုးမလုပ်ပါနဲ့မလုပ်ဘဲနဲ့မြင်တဲ့အာယုံကြားတဲ့အာယုံထိတွေ့တဲ့အာယုံတွေပေါ်မှာတဲ့တဏှာအစွဲနဲ့လည်းမစွဲပါနဲ့ငါဟာလို့ဆိုတာတဏှာရဲ့ဆွဲလမ်းမှုငါလို့ဆိုတာဒိဋ္ဌိရဲ့ဆွဲလမ်းမှုအဲ့တော့ငါဟာလို့လည်းမဆွဲလမ်းနဲ့ငါဆိုတာလည်းအထင်မလွဲလိုက်နဲ့တဘာဝတရားတသက်မြတ်တာဖြစ်တယ်လို့အဲ့ဒီလိုတရားဓမ္မကိုရှင်းရှင်းမြင်မယ်ဆိုလို့ရှိရင်ဒါကာမဂုဏ်အာယုန်ရဲ့လွတ်လပ်မှာပဲကာမဂုဏ်အာယုန်တွေ့တာမှုတွေလွတ်ကင်းသွားနိုင်ပါတယ်ဆိုပြီးနောက်ဆုံးအနေနဲ့မြတ်စွာဘုရားဆက်ပြီးပေးတာဖတ်တာတစ်ခုကိုဥတည်ပြောတာဖတ်တာရင်လားလို့ဆိုမဟုတ်ဘူးတဲ့ယုတ်တိဏ္ဍနဲ့အကုန်လုံးဒီတိုင်းပဲချိတတ်ပါစေတဲ့သင်ညာပရိညာဝိသနေယဩခံသင်ညာပရိညာဆိုတာအသိစိတ်တွေအားလုံးအသိသင်ညာတွေအားလုံးကိုလည်းပဲခုတိုင်းသိပါတဲ့ကိုယ့်ရဲ့တဏ္ဍမှာဖြစ်ပေါ်လာတဲ့အသိတွေနဲ့ပတ်သက်ပြီးတော့လည်းပဲညာတပရိညာသဘာဝကိုသိရမယ်တိရဏပရိညာမမြဲတာကိုသိရမယ်ပါဟနာပရိညာတွေ့တာမှုတွေကိုဖယ်နိုင်ရမယ်အဲ့ဒီ၃မျိုးနဲ့ကိုယ့်ရဲ့ထဲမှာဖြစ်လာတဲ့တရားတွေကိုငါဟာဆိုတဲ့တဏှာမစွဲနိုင်အောင်ငါဆိုတဲ့ဒိဋ္ဌိမဝင်လာအောင်ပရိညာ၃ရပ်နဲ့ဖယ်ရှားပါတဲ့ဖယ်ရှားပြီးတော့အခက်ခဲကိုကြော်လွှားလိုက်ပါတဲ့ဝိတရိယဩဃံဩဃဆိုတာ
ကြော်ဖြတ်ဖို့ခက်တာကိုဩဃခေါ်တာဩဃဟာကာမောဃလို့ဆိုတာကာမဂုဏ်အာယုန်တွေဟာကြော်ဖြတ်ဖို့ခက်တယ်ဆွန့်လွတ်ပြဖို့အမြဲတမ်းခဲနေလူတိုင်းဖို့မလွယ်ဘူးအဲ့တော့လူတွေကလူဘဝကိုဆွန့်လွတ်ပြန်တော့လေဘုန်းကြီးဘဝဘုန်းကြီးရောက်တဲ့အခါဘုန်းကြီးတစ်ခါတွေ့ပြန်ရောနော်တခုမဟုတ်တခုပြန်တွေ့တတ်တယ်အဲကြောင့်မလို့ကာမဂုဏ်အာယုန်ဆွန့်လွတ်တယ်ဆိုတာရေဒီလိုင်းကြီးကိုဖြတ်ရတဲ့သဘောပဲအမြဲတမ်းခက်ခဲတယ်ဟိုဘက်ရောက်ဖို့ဆိုတာခက်တယ်ပရိက္ခဟေတုမုနိနောဘလိတ်တော်တဲ့လူတွေမှာသိမ့်ပိုက်တာနှစ်ခုရှိတယ်။ဘာမြင်လိုက်ဘာနဲ့သိမ့်ပိုက်တုံးဆိုတဏှာနဲ့သိမ့်ပိုက်တယ်တဏှာအမြင်နဲ့ချင့်ကပ်လိုက်တယ်ဒိဋ္ဌိအမြင်နဲ့ချင့်ကပ်လိုက်တယ်ဆိုလိုတာကငါဟာဆိုအတွေ့ပဲများသောအားဖြင့်လူတွေဟာမရှကဆက်လန်းမှာပြောသလိုပဲတနေ့လူတွေဟာဘာပဲဖြစ်ဖြစ်ငါဟာဆိုပြီးချုပ်ကင်နေကြတာလေအများဆုံးသုံးတဲ့ဟာငါဟာငါနဲ့ငါဟာဒီနှစ်ခုနဲ့ပဲဆွဲလန်းပြီးတော့နေကြတော့အသိပညာရှိတဲ့ပုဂ္ဂိုလ်ဟာငါဟာဆိုတဲ့အစွဲတွေကင်းအောင်လုပ်ပါတဲ့အပုံလှတန်လို့အဲ့ဒီအစွဲတွေငါဟာဆိုတဲ့တွေ့တာမှုကင်းသွားလို့ရှင်ဘာဖြစ်တုံးဆိုရှင်ထဲမှာစူးနေတဲ့မြညောင်ကြီးဟာနှုတ်ပြီးသားဖြစ်သွားလိမ့်မယ်ဟုတ်တာပေါ့တွေ့တာမှုရှိလို့လူတွေကတောကဖြစ်တာကိုတွေ့တာမှုလွတ်သွားတယ်ဆိုလို့ရှိရင်ရှင်ထဲမှာစူးဝင်နေတဲ့ခံရခဲ့တဲ့ဟာဆိုမရှိတော့အဲ့ဒါကိုအဘုံလှတန်လို့တဲ့မြားနဲ့ဥပမာပေးတာတော့ရှေးတုန်းကမြားနဲ့ပြစ်တာတွေများတာမြားနဲ့မြားစုသွားပြီဆိုရင်မြားကခြေကလေးကလည်းပါတဲ့အခါကျတော့ခွဲစိတ်ပြီးထုတ်ရတာအမြဲတမ်းနာကျင်နေမယ်အမြဲတမ်းနာကျင်နေအဲ့ဒါကြောင့်မို့ရှင်ထဲမှာစူးဝင်သွားတဲ့မြားဟာတုတ်ဖို့ရခက်တယ်လို့ကိုယ်ရင်ထဲမှာရောက်နေတဲ့တဏှာတို့တောကတို့ဒိဋ္ဌိတို့ဆိုနှုတ်ယူဖို့ကမတန်ခက်တယ်ခုနလိုငါဆိုတဲ့အတွေးတွေကိုဖယ်ရှားလိုက်နိုင်လို့ရှင်အပုံလှတန်လို့ရှင်ဝါစူးနေတဲ့မြားကြီးကိုနှုတ်လိုက်ရသလိုစရမပမတ်တော်အဲ့ဒါကိုတတိထားပြီးတော့အဲ့ဒီအခြေအနေရောက်အောင်မမေးမလျော့ချင်းချင်ကြုတ်ကိုအထုတ်ပါတဲ့ဒါမို့နေတဲ့ချင်းချင်ကြုတ်ကိုအထုတ်ပါနာတိတတိလောကမိမှန်ပရင်စာအဲ့ဒါလို့အထုတ်လိုက်လို့ရှိရင်လက်ရှိဘဝကိုလည်းမတွေ့တာတော့ဘူးနောက်ဘဝကိုလည်းမမျှော်လင့်တော့ဘူးဆိုတာဘာကိုမှလိုချင်တာမရှိတော့ဘဲနဲ့တဏှာဟာဆုံးသက်ပြီးတော့တဏှာကင်းရနိဗ္ဗာန်ကိုရောက်ရှိနိုင်ပါတယ်လို့နိဗ္ဗာန်ရောက်ကြောင်းတရားဟောတာမှန်ရသော်ဗျာနော်နိဗ္ဗာန်ရောက်သွားတဲ့ပုဂ္ဂိုလ်တယောက်ဟာနာတိတတိလောကမိမှန်ပရင်စားတယ်လက်ရှိဘဝကိုလည်းမတွေ့တာဘူးနောက်ဘဝကိုလည်းမမျှော်လင့်တော့ဘူးသူဟာအလုံးဟာတဏှာနေလုံးဝလွတ်ကင်းသွားတယ်ဆိုတဲ့အဓိပ္ပာယ်ကိုဖော်ပြတာဒါကမြတ်စွာဘုရားကရှင်ပိဏောလပါရဒ္ဓဆာကိုနှစ်ပါးထဲမှာခန္ဓာကိုယ်ဤတိုက်တဲ့ဟောလိုက်တဲ့ဂါထာ၈ပုဒ်အဲဒီဂါထာ၈ပုဒ်ကိုဂုဟထကတုတ်လို့ခေါ်တာဖြစ်ပါတယ်ဒုတိယမြောက်ဒီတုတ်တန်ကိုမြတ်စွာဘုရားရှင်ပိဏောလကိုဟောခဲ့ပေမဲ့လို့သာသနာတော်မှာထင်ရှားတဲ့တုတ်တန်ဖြစ်ပြီးအဝန္တိတိုင်းကကြွလာတဲ့ရှင်သောနာမြတ်စွာဘုရားကိုဒီသုတ်တန်တွေကိုရွတ်ဆိုပြီးတော့ပြတဲ့အခါမြတ်စွာဘုရားကိုယ်တိုင်နားထောင်ပြီးတော့စာတဲ့စာရီကြီးနေအောင်ရတာပဲတရားတွေကြီးနေအောင်ရတယ်လို့ဆိုမြတ်စွာဘုရားကိုယ်တိုင်ကတာရုခေါ်တယ်သူကိုယ်တိုင်ဟောထားတဲ့ဒီသုတ်တန်တွေကိုသူကိုယ်တိုင်ပြန်နာပြီးတော့သုတ်တန်16ခုနာပြီးတဲ့အခါမှာမြတ်စွာဘုရားကိုယ်တိုင်တာရုခေါ်ခဲ့တယ်တဲ့တရားချစ်ခင်သူတော်စင်ပြိဿအပေါင်းတို့ဂုဟတကတုတ်ကာမဂုဏ်အာယုန်များကိုစွန့်လွတ်ပါကာမဂုဏ်အာယုန်ကိုစွန့်လွတ်ပါစွန့်လွတ်ဖို့ကြိုးစားဖို့မြတ်စွာဘုရားတိုက်တွန်းထားတဲ့အတိုင်းတို့ဘဝမှာလည်းပဲရှင်ထဲမှာစုဝင်နေတဲ့မြတ်ကိုဆွဲနှုတ်ပြီးချမ်းသာဒုက္ခရနိုင်ဖို့အတွက်ကာမဂုဏ်အာယုန်ကိုစွန့်လွတ်ရမှာဖြစ်တယ်လို့ကိုယ်စီမှတ်သားနာယူပြီးစွန့်လွတ်နိုင်အောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း
ဖြည့်စက်ချရအောင်အလုံးလိုက်ဆိုလိုက်ကြအရှင်ဖယားဖယားတပည့်တော်တို့သည်တရားတော်မြတ်ကိုပူဇော်သောအားဖြင့်ဓမ္မဒါနတရားအလှပြုလုပ်၍တရားဓမ္မကိုနာယူစေကြပါကုန်၏တရားဓမ္မကိုနာယူမှသာလျှင်အတိဉာဏ်ရရှိ၍နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်မှာဖြစ်ပါသည်ထို့ကြောင့်တရားတော်မြတ်ကိုလှူဒန်းရသောဤကောင်းမှုကြောင့်ဓမ္မပူဇာကုသိုလ်စေတနာကြောင့်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုရပါလိုကုန်၏ဤကောင်းမှုဤအဖို့ဘာကကိုအမိအဖအဖိုးအဖွားဆရာသမားတို့အားကုသိုလ်အမြတ်ဝေငှပါကုန်၏30ဘုံချင်းလီကုန်သောလုံးစုံများစွာတတ္တဝါတို့သည်ကုသိုလ်အမြတ်ကိုယ်စီရကြကုန်သည်ဖြစ်၍ကိုယ်စိတ်နှဖျားချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်းYeah.